အားလုံးပဲမင်္ဂလာပါNaing class ကနေပြန်လည်ကြိုဆိုလိုက်ပါတယ်အတိုင်းအလုပ်ကို ready ပဲလားဗျကျွန်တော်ဒီနေ့ရေမွေး product design တစ်ခုလုပ်ပြသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုမစခင်ကျွန်တော် channel ကို subscribe လုပ်ရသေး subscribe လုပ်သွားပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗီဒီယိုကိုကျန်တဲ့ဆိုရင်တော့ like ပေးတော့လို့ရပါတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးစလိုက်ရအောင်နော်ကျွန်တော်ယူဆုံးတက်ပုံတွေရှာထားတယ် background တို့ရေမွေးတို့နောက်တစ်ခါ splash တို့ပေါ့နော်ပြီးတော့ background size ကို3000ပြောင်းလိုက်တယ် size ကအရင်ကြီးနေတယ်လေ9000ကျော်ဆိုတော့ရေမွေးပလင်းကိုကျွန်တော်အရင်ဖြတ်ထားတယ်ဖြတ်တာမပြတော့ပန်တူးနဲ့ဖြတ်တာဆိုတော့အားလုံးလည်းသိပြီးသားဖြစ်မှာပေါ့နော်ပြီးတော့ကျွန်တော်နာမည်ပေးတယ်ပြီးရင်ဒီရေမွေးပလင်းကိုအနေရချပြီးတဲ့ခါမှာ bucket ပေါ့နော်လှုပ်ထားတယ်ပြီးရင်ကိုပီ3ခုပွားလိုက်တယ်အောက်ဆုံးတစ်ခုကို refresh လုပ်တယ်အဖြူမဲပြောင်းလိုက်တယ်ပြီးရင်သူ့ blending mode ကို multi blend ပြောင်းလိုက်တယ်ပိုမဲသွားအောင်ပေါ့နော် control L နှိပ်ပြီးတော့ကျွန်တော်ဒီ level နဲ့ညှိလိုက်တဲ့အခါမှာဒီလိုဖြစ်သွားပြီပေါ့နော်နောက်တစ်ခုကတော့ကျွန်တော် screen သူ့ကိုလည်း refresh လုပ်လိုက်တယ်အဖြူမဲပြောင်းမယ်ပြီးရင်တော့ blending mode မှာ screen လို့တော့ပြောင်းမယ်သူ့ကိုလည်းမှောင်မယ်ပေါ့နော်သူကပုံမှောင်မယ်သူအဲ့လိုမှောင်လိုက်တဲ့အခါမှာကျွန်တော်အဖြူတွေပဲကြံခဲ့တယ်တွေ့လားအဲ့ဖြူပြီးတော့လင်းနေနေရလေးတွေကျွန်တော်ပလင်းရပေါ့နော်ဒီနောက်ကကြမ်းမျိုးပေါက်ပြီးမြင်နေရတဲ့တိုင်းဖြစ်သွားတာပေါ့နော်ဆိုတော့ control L နဲ့ပဲနော်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ကာလာဆိုတော့သူ့ကို retrace လုပ်ဖို့မလိုဘူး retrace လုပ်တယ်မလိုဘူးလေယာကိုပြီးရင်ကာလာကိုချိန်လိုက်ပေါ့နော် blending mode မှာဒါဆိုရင်ကျွန်တော်တို့ဒီအယောင်ပဲကြံခဲ့မှာပေါ့ဆိုတော့ဒီလေယာသုံးခုပေါင်းလိုက်ရင်ဒီပေါက်မြင်နေရတဲ့ blend မျိုးဖြစ်သွားပြီပြီးတော့မှကျွန်တော်တို့အဖြူမဲကိုနည်းလေးထပ်ချိန်မယ်ပေါ့နော်ကြိုက်လောက်တဲ့အထိရပြီဆိုရင်တော့ကျွန်တော်တို့အဆင်ပြီးသွားပြီပေါ့နာမည်တွေလည်းပေးပြီးသွားပြီဆိုတော့ကျွန်တော်ထင်တဲ့ screen ကိုလည်းနည်းလေးထပ်မှောင်လိုက်တယ်ပေါ့နော်အဲဆိုရင်ပို့ပြီးတော့ကြည့်ကောင်းသွားပြီဒါဆိုရင်ကျွန်တော်နောက်ထပ်လောက်အောင်မှာ layer အသစ်တစ်ခုခေါ်မယ် hard brush ကိုယူမယ်ပြီးရင်အဖြူမကြတကြအယောင်လေးချဲမယ်ပေါ့နော်ဆိုတော့ gray မရောက်တယောက်လေးပေါ့ brush opacity 100နဲ့ပုတ်လိုက်တယ်ပေါ့နော်ဒီ plane ကို selection ပေးလိုက်တာသိတယ်မလား plane control click နှိပ်လိုက်တာလေပြီးကျွန်တော်အဖုံးကတော့ဟုတ်ပြီ plane body ယူကြတော့ကျွန်တော် soft brush နဲ့ချဲမယ်ပေါ့နော် selection ကတော့ဒီတိုင်းပဲ selection ရှိရနော် control H နဲ့ hide တာ selection ကိုသိတယ်မလားဆိုတော့ဒီပလင်းရဲ့မဖောက်လို့ပဲနေရာတွေပေါ့နော်အလင်းမဖောက်တဲ့နေရာထူတဲ့နေရာတွေကိုကျွန်တော်တို့ဒီဟာခြေတာပေါ့ပြောရမယ်ဆိုရင်ပလင်းဖုံးလည်းအဲ့လိုပဲခြေတာနည်းနည်းများသွားရင်ကျွန်တော်ခဲပြက်နဲ့ပြန်ဖြတ်လိုက်ပါပေါ့နော်ဘေးနောက်အရင်အဖြူတွေထွက်နေမှာဆိုလို့တွေ့လားပလင်းအပူကြီးကောင်းသွားပြီဒီလိုခြေရတဲ့အတွက်ကျွန်တော်အပိတ်ဖွင့်လုပ်ပြမယ်ပေါ့နော်တွေ့လားခုနမှောင်နေတယ်ကြည့်မကောင်းကျွန်တော်တအားလင်းနေလို့ခံစားရတယ်သူတအားဖြူတော့ကျွန်တော်နည်းနည်းလေးအယောင်မှောင်လိုက်မယ်ကျွန်တော် copy ပွားလိုက်မယ်လေရအောင်ပြီးရင် control click နဲ့ select မှတ်ပြီးအဲ့နည်းနည်းမဲတဲ့အယောင်ဖြည့်လိုက်မယ်နှစ်ခုရှင်ကြည့်လို့ရတာပေါ့နော်အားတော်တော်လင်းတယ်လေအဲ့လောက်မလင်းဘူးလို့ကျွန်တော်ထင်တယ်ဆိုတော့ရပြီမလိုတာဖြတ်လိုက်မယ်ဒီကောင်လည်းနာမည်ပေးလိုက်မယ်ပေါ့နော်โอเคပြီးရင်တော့ကျွန်တော်သူ့ကို group လုပ်ထားမယ် perfume group လုပ်ပြီးနာမည်ပေးပေါ့နော်ဒါအရေးကြီးတယ်ကျွန်တော်ခုထပ်လုပ်ရမှာကတော့ shadow ဆိုတဲ့အတွက် layer သစ်ခေါ်မယ် plane ကို selection ယူမယ်ပြီးအမဲဖြည့်လိုက်မယ်အဲ့ဒီ layer မှာဒါမျိုးဖြစ်သွားရင်အမဲပြင်ကြီးပေါ့နော်ဆိုတော့သူ့အရင်ဆုံးကျွန်တော်လုပ်ရမှာက filter blur gallery တွေကကျွန်တော် pad blur ကိုယူလိုက်မယ် pad blur ကိုယူခြင်းအပြင်သူကဒီလိုဘယ်လိုလုပ်လဲဆိုတော့ဒီမြားလေးကိုဆွဲမယ်ဆိုရင်ပေါ့နော်ဒီမြားသွားတဲ့ဘက်ကို share ကိုကြားတယ်ဒါပေမဲ့ center blur ဆိုတဲ့အမှတ်ကလေးကိုအမှတ်ချက်တာဖြုတ်ထားရမယ်ပြီးရင် speed တို့ and point speed ကိုကျွန်တော် adjust လုပ်ကြည့်ပါတော့ကိုကြိုက်တာအဲဒီနားမှာရှိမယ်တိတ်ပါတော့မလုပ်တော့ဘူးเนาะဒါဆိုရင်ကျွန်တော်မစိုးထင်တယ်ဒီမှာ grain တို့ဘာလို့ထည့်လို့ရတယ်เนาะ noise ထည့်တာပေါ့ကျွန်တော်တော့မလိုသေးဘူးဒီဗီဒီယိုမှာတော့ဆိုတော့မထည့်တော့ဘူးဒါလုပ်ပြတာเนาะကြိုက်ပြီဆိုရင် okay ကိုနှိပ်လိုက် okay နှိပ်လိုက်ကျွန်တော် share လို့ရပြီပြဿနာဟာအပိတ်ကြီးဖြစ်နေပါတော့ plane အောက်ခြေကိုကျွန်တော်ပေါက်ချင်တာလေဆိုတော့အဲ့တော့ plane selection ကိုယူပြီးကျွန်တော် mask ခံမယ်ပေါ့เนาะအရင်ဆုံး share ကို group ဖွဲ့လိုက်မယ် share လို့ရမှာ mask ခံအောင် group ဖွဲ့ပြီးမှ mask ခံမယ်ပေါ့เนาะအဲ့ဒါဆိုကြလားကျွန်တော် share တော့ဒီလိုပဲ plane အောက်ခြေကိုမရောက်ဘူး plane ဘေးကိုထွက်မယ် okay ဒါဆိုရင် share လုပ်ပြီးကျွန်တော် lighting လေးထည့်ရအောင်ဒီ plane ကအလင်းဖောက်တယ်လေအဲ့တော့အလင်းဖောက်တဲ့အရာတွေက refreshing ကနေပြီးတော့အလင်းတွေလာတယ်အဲ့တော့ plane နဲ့ဖြတ်လာတဲ့အလင်းလေးကျွန်တော်ထည့်ရအောင်လေယာအသစ်လုပ်လိုက်မယ်ပြီးရင်ကျွန်တော်အယောင်ချဲမယ်ပေါ့နော် plane ကအယောင်ပစ်လိုက်မယ်အနီရောင်ဆိုတော့အနီရောင်လေးပစ်လိုက်မယ်ဟောપછી100နဲ့ပဲပုတ်ရပြဿနာမရှိဘူးပြီးကျွန်တော်ပြန်ဖြတ်မယ်မလိုတဲ့နေရာလေးတွေကိုခဲပြက်ကလည်း soft brush နဲ့ပဲပုတ်လိုက်မယ်ပေါ့နော်ကျွန်တော်နည်းနည်းရုပ်တိရှိအောင်တော့ကျွန်တော်ပုတ်ရမယ်ပေါ့နည်းနည်းအလင်းလာမဲ့ဘက်နဲ့ကျွန်တော်ဒီ refreshing lighting ထွက်မဲ့ဘက်နဲ့ပေါ့နော်ဆိုတော့အနီရောင်ဆိုရင်အနီရောင်ပေါ့
okay ပြီးရင်တော့ color dash လုပ်လိုက်မယ် opacity ကိုမလျှော့ပါဘူး fade ကိုလျှော့မယ်နော်ဘာလို့လဲ color dash က fade ကိုလျှော့မှအလုပ်ဖြစ်တာပါဒါက formula ပဲပြီးရင်တော့ကျွန်တော် blur လုပ်မယ်ပေါ့နော် blur ကိုလောက်လုပ်မလဲဆိုတော့39 30လောက်လုပ်လိုက်မယ်ဒါဆိုရင်ပိုကြည့်ကောင်းပါပြီပေါ့နော်ပြီးရင် opacity နည်းနည်းလေးလျှော့လိုက်မယ်ကဲနောက်ထပ် layer တစ်ခုလုပ်အောင်ဒါက red light ပေါ့နော်အပေါ်တော့ yellow light ပေါ့ yellow light ထည့်အောင် plane ကအဝါရောင်လေးဆိုတော့ plane ကနေကောက်လိုက်မယ်အရောင်ပြီးရင် light ပူပြီးလင်းတဲ့ဘက်ကိုသွားလိုက်မယ်ဒါပေမဲ့ဒီကောင်ကလည်းနည်းနည်းဝါနေတယ်လေမော်ရောင်ဘက်သွားလိုက်မယ်နော်ဒါဆိုရင်ရပြီကျွန်တော်ဒါ mouse နဲ့ပဲပုတ်တာနော်ပန်တူးတွေပဲမသုံးပါဘူး mouse နဲ့ပဲပုတ်ပြီးတော့သွားနေရဆိုတော့ okay ပြီးရင်နည်းနည်းလေးပြင်ဖြတ်ရမယ်ဗျအခါလိုပဲခဲပြက်လေးနဲ့ခဲပြက်100နဲ့မဖြတ်တော့ဘူး30လောက်နဲ့ဖြတ်မယ်ပေါ့နော်ဒီခါကျတော့ကျွန်တော်အများကြီးမပြတ်ချင်သူ့ကိုလည်း color dash လုပ်မယ် color dash လုပ်ပြီး blur လုပ်မယ် blur ခုနလုပ်ပြီးသားဖြစ်တဲ့အတွက်ခုန setting ပြန်သုံးလိုက်တယ်ဒီမှာပါလောက်ကတော့ပြီးရင် fade ကိုလည်း short လိုက်မယ်ပေါ့နော်သူ opacity မ short ဘူးနော် fade ကို short သတိထားပါဟုတ်အဆင်ပြေတဲ့လောက်ညှိပြအဲ့ fade မှာတော့ opacity ဘယ်လောက်ထား fade level ဘယ်လောက်ထားမလဲ80 90 100အဆင်ပြေတယ်လို့ပြီးရင်တော့ဒီ group ကိုနာမည်ပေးမယ်ဒါကတော့ပုံမှန်လုပ်နေကြတဲ့အတိုင်းပဲလေဆိုတော့ရပြီကျွန်တော်ဗာထည့်ရမလဲပလင်းဖုံးကတော်တော်လေးလင်းနေပါတော့ကျွန်တော်နည်းနည်းလေးမှောင်ခြင်းနဲ့ exposure ထည့်လိုက်မယ်ပြီးရင် exposure ကိုဒီ perfume group ကိုပဲ clip and mask လုပ်လိုက်မယ်ပြီးရင်နည်းနည်းလေးမှောင်မယ်နော် exposure နဲ့နည်းနည်းပြီးရင် mask ကိုအမဲဖြည့်လိုက်တယ်ကျွန်တော်တို့မှောင်ခြင်းတဲ့နေရာတွေကိုပဲအဖြူပြင်ချင်မယ် mask ထဲမှာအဖြူချင်းမြင်ရတယ်လေ mask ကဒါတီးပြီးသားဖြစ်မှာပါဆိုတော့ okay ဒီလောက်ဆိုရင်မဆိုးဘူးပေါ့နော်ကျွန်တော်ပလင်းရဲ့ light တွေမထိတဲ့ belly တွေနဲ့မှောင်လိုက်တာအပိတ်ဖွင့်လေးလုပ်ပြမယ်တိတ်တော့မထူကြပါပဲဒါလေးကမထည့်လေရတယ်ပေါ့နော်ကျွန်တော်တော့ပို့ပြီးတော့ကောင်းထည့်လိုက်တယ်ပေါ့နောက်တစ်ခုကတော့ကျွန်တော် lighting ထည့်ရမယ် lighting ကကျွန်တော်ဒီ lighting အဝါရောင်လေးပဲသုံးမယ်ပေါ့နော်ဆိုတော့ gradient ထဲမှာကျွန်တော်1 color ကိုပဲတော့ယူထားရနော်သိတယ်မလားပြီးရင်ကျွန်တော် layer ကိုsoft light လုပ်လိုက်မယ် soft light ဆိုရင်ပူကြည့်ကောင်းတယ်ပေါ့နော်ပြီးရင်လည်းသူ့လည်း fade ကိုနည်းနည်းလေး short လိုက်မယ်ဆိုတော့မဆိုးတော့ဘူး okay ကျွန်တော် shade ကိုနည်းနည်းလေးများပြော့နေလာတော့ shade ကို100တော့လုပ်လိုက်မယ်ဗျာအဲ့ဆိုရင်မကောင်းလားကောင်းလား90လောက်တော့မဆိုးဘူးနော် okay ပြီးရင်တော့ splash ထည့်အောင်ဒီ splash ကဘာလို့ထည့်ရလဲဆိုတော့ graphic element အနေနဲ့ထည့်ထားလဲဖြစ်တယ်နောက်ပြီးတော့နည်းနည်းညစ်ပတ်တဲ့ပုံစံပေါက်တယ်လေအဲ့တော့သူကညစ်ပတ်တဲ့ပုံစံပေါက်တဲ့အတွက်ဒီဘက်က blend ကပို့ပြီးတော့ရင်မွေး blend ပို့ပြီးတန့်သွားတယ်ပေါ့နော် feeling မျိုးရစေတယ်ပေါ့ကျွန်တော်ဒါကြောင့်ထည့်တာပြီးတော့သူ့ကိုကျွန်တော်တို့ multiply နဲ့ overlay တွေမလုပ်ဘူးနော် opacity မလျှော့ဘူး double click နှိပ်လိုက်တယ်ဘေးနားမှာပြီးကျွန်တော် layer style မှာ blend if ထဲမှာတို့လားအမဲဘက်က point ကိုကျွန်တော်အပေါ်တိုးလိုက်ရင်အောက်ကမဲနေတဲ့ layer တွေအပေါ်တက်လာတယ်ပေါ့နော် underline layer မလုပ်တော့နော် outer click နှိပ်လိုက်ရင် point လေးကနှစ်ခုခွဲသွားတယ်ကျွန်တော်ပြင်ထပ်ရှင်းပြမယ်ပေါ့နော်ဆိုတော့ခုလောဆိုတော့နေရာချမယ်ဒီနားလောက်တော့မစိုးဘူးကျွန်တော်အပေါ်မှာစာထည့်ရအောင်မဟုတ်စာတော့ထွေထူးမဟုတ်ဘူးဒီရေမွေးစာကိုပဲကျွန်တော်ထပ်ထည့်မယ်ပေါ့နော်ဒီရေမွေးအပြင်သိရေမွေးပြတဲ့တာဒလူမီယာဆိုပြီးတော့ဒီ laccotin ကနေထုတ်တာပေါ့နော်ဒီပြင်သိရင်မွေးအမျိုးသမီးသုံးရင်မွေးဆိုတော့ရင်မွေးနာမည်ပြောတာနည်းနည်းခက်တယ်ဗျကျွန်တော်သိရင်တော့မသိဘူးရင်မွေးပြောနာမည်ပြောတာနဲ့မားဝိုင်းတော့ခွင့်တော့ပါပြန်ပြောကြည့်အောင်တဲ့တာဒလူမီယာအကတင်ရထုတ်တာYou serious? Okay ကျွန်တော်လူမီယာကိုရိုက်လိုက်မယ်ဖောင်းကတော့သူနဲ့စတိုင်တူနဲ့ဖောင်းပေါ့နော်ယူရမယ်ပေါ့နော်ပိမ့်မပါလေးနဲ့ရှင်းလေးပြီးရင်ကျွန်တော်ဖောင်းနည်းနည်းချဲလိုက်တယ်100လောက်ပြီးတဲ့ခါမှာကျွန်တော်အပေါ်ကတဲတာဒီကိုတက်ရေးမယ်ဖောင်းကတော့အတူတူပဲရေးမယ် site ကိုတော့သေးလိုက်မယ်ပေါ့နော်100လောက်သေးလိုက်မယ် okay ရိုက်ပြီဆိုရင်နေရာချပြီးရင်တော့ကျွန်တော် iPhone တစ်ခုချင်းစီကိုလေကျွန်တော်ခုနလို blend if ထဲမှာသွားပြောင်းမယ် underline layer ကိုအခုလိုမျိုးouter click လေးနှိပ်လိုက်တယ်ပေါ့နော်အမောင်ဘက်က point လေးပြီး point တစ်ခုချဲလိုက်ခြင်းအပြင်ကျွန်တော်တို့ဒီစာရဲ့အောက်မှာရှိသမျှ layer တွေကနေပြီးတော့မှောင်တဲ့အရောင်တွေအကုန်လုံးကမြင်နေရမှာပေါ့နော်အဲ့တော့ဒီဘိုးကဆေးကကျွန်တော်တို့ပို့ပြီးတော့ဆွဲနေပါပေါ့နော်တက်သားမှာဆေးတုပ်ထားဖြစ်တာပေါ့အဲ့တော့ composition လည်းလှတယ်သုံးပုံနှစ်ပုံမှာ product ထားတာလားဆိုတော့ okay ဒါဆိုရင်ကျွန်တော်နောက်တစ်စာလေးတစ်ခုလောက်ထည့်ရအောင်ဘာလို့ဆိုတော့နည်းနည်းရိုးနေသေးလားလို့အပေါ်ကစာကျွန်တော်စိတ်လေးရှိတာကတော့ lady perfume ဆိုပြီးထည့်လိုက်တယ် lady perfume ရကောင်းလားသိတော့မကောင်းဘူးထင်တယ်နော်ပြီးမှပြန်ပြောင်းအောင်လို့နေရာချဖို့လို့အောင်နားထားအောင်လည်းမသိသေးဘူးဆိုတော့ကျွန်တော်ထင်တယ်ဆောင်းလာလည်းမကောင်းဘူးပြရိုးရင်လေးတက်တယ်ပဲကောင်းတယ် size ကလည်းတော်တော်ကြီးနေသေးတယ်ဆိုတော့ font size ကတူနေမကောင်းဘူးနော်ကြီးသေးလေးခွာရမှဒါ contrast ဖြစ်တာပေါ့ okay ဒီနားဆိုမဆိုးကျွန်တော်ခုနလိုပဲသူ့ကိုလည်းကျွန်တော်တို့
underline layer မှာဒါ blend if မှာသွားပြီးတော့ point လေးကိုနှစ်ခုခွဲပြီးတော့ချဲလိုက်တယ်ပေါ့နော်အဲ့တိုင်းလေးလဲလုပ်ကြည့်ပါကျွမ်းသွားလိမ့်မယ်ကျွန်တော် blend if ကိုနောက်မှတေချာလေးပြမယ်ပေါ့နော် okay ဆိုရင်ကျွန်တော် lady perfume ကိုတော့စာသိမကြိုက်ဘူး lady perfume ကျွန်တော်ပြောင်းလိုက်မယ် women perfume ဆိုပြီးတော့သိတော့မတူဘူးပေါ့ whatever okay ဒါ test လုပ်ပြီးနာမည်ပေးလိုက်မယ်ဆိုတော့ကျွန်တော် color grading လုပ်ရအောင် color lookup ဆိုတာရှိတယ်ပေါ့နော်ဟုတ်က orange နဲ့မှာ adjustment တူတွေထဲမှာ color lookup ကကျွန်တော်တော်တော်ကြိုက်တယ်အဲ့ဒီကဟိုကြိုက်တာတစ်ခုရွေးပေါ့နော်ကျွန်တော်အပေါ်ဆုံးကရှိတဲ့ဒီ list တွေကနေဒါလေးလည်းမဆိုးဘူးဆိုတော့ကျွန်တော်ထင်တယ်ဒီမှောင်တာလေးပဲယူလိုက်မှာနော် contrast ဖြစ်တာလေးပြီးရင် opacity ကိုကျွန်တော်25လောက်ထားလိုက်မယ်ဆိုရင်ပို့ပြီးတော့မိုက်သွားယူလား design ရပါတော့နည်းနည်း vintage sensor လေးဆိုတော့ကျွန်တော်တို့တစ်ခုကြံသေးတယ်အဲ့ဒါကကျတော့ refreshing ပေါ့နော်ဒီ background ဒီတစ်သားတွေက plain ကိုဖောက်ပြီးမြင်ရတဲ့အခါမှာဒီလိုတက်မဖြစ်နေဘူးလေကွေးတာကောက်တာချိုင်းတာတို့ဖောင်းတာတို့ဖြစ်မယ်လေဟုတ်ဆို refreshing ပေါ့နော်အလင်းရိုင်ခြင်းသဘောရဆိုတော့ကျွန်တော်လည်းပိုပြီး beauty ရှင်းအောင်လုပ်ရတာပေါ့ဆိုတော့ background ကိုကျွန်တော် eyeliner လေး select မှတ်ပြီးဖြတ်ထုတ်လိုက်တယ်ပြီးရင် control T right click warp ကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီတိုင်းရပြီ okay ဆိုတဲ့အခါမှာကျွန်တော် selection ပေးပြီးတော့ mask ခံရပါဘောနော် plane အပြင်ထွက်နေလို့မရဘူးလေဒီတစ်သားဆိုတော့အခုဆိုရင်အဆင်ပြေသွားပြီသလား plane selection တိုင်းသွားမယ်နည်းနည်းလေး adjustment လုပ်မှာပေါ့နော် control T လေးနဲ့လို့ဆိုရင်သဘောပေါက်မှထင်ပါတယ်ဆိုတော့နာမည်လေးပေးလိုက်ပြီဆိုရင် okay ရပြီဗျာကျွန်တော်ဒီနေ့ design ကတော့ဒီလောက်ပါပဲအားလုံးလည်း channel တမ်းမယ်လို့မျှော်လင့်နေ vintage design လေးပေါ့နော်ဆိုတော့ကျွန်တော် video channel တက်တယ်ဆိုရင် like ပေးခဲ့လို့ရပါတယ်မသိတာမရှင်းတာရှိရင် comment နဲ့မေးလို့ရတယ်မိတ်ဆွေတငယ်ချင်းတွေမြင်အောင် share ပေးမယ်ဆိုရင်ကျွန်တော်ပို့ပြီးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာအားလုံးပဲကိုယ်စိတ်နှပြချမ်းသာကြပါသည် bye bye